ပြင်ချိုင်းနေပြည်သူ့ဦးစီးဌာနရန်ကုန်နောက်ပိုင်းခရိုင်ပဟန်လူထုခြေပြုဖို့ဌာန Community Center တွင်မိုဘိုင်းဖုန်းဖြင့် Video Editing ပြုလုပ်နေတင်တဲ့သုံးမြင့်ဆောင်2022ဖွံ့ဖွဲအခမ်းအနားကိုယနေ့နေ့8နာရီခွဲကပတ်စုံသုံးခန်းမှတွင်ကျင်းပပြုလုပ်ခဲ့ပါတယ်။အဆိုပါခန်းနာတွင်ပြင်ချိုင်းနေပြည်သူ့ဦးစီးဌာနရန်ကုန်တိုင်းဒေသကြီးညွှန်ကြားရေးမှူးအစံဝင်ကအဖွဲ့မှစကားပြောကြရာတွင်ယနေ့ခေတ်သည်နည်းပညာခေတ်ဖြစ်သောကြောင့်ဝင်နှင်းများခင့်နှင့်အညီမိုဘိုင်းဖုန်းဖြင့်ကြွမ်းကျင်စွာတိပြတ်နိုင်ပြီးတော့မိမိတို့ရဲ့ဆောင်ရွက်ချက်များကိုပြည်သူများအားစိတ်ဝင်စားဖွယ်ပြသနိုင်စေရန်ဝင်ထမ်းများအရေးအသွေးမြင့်မားလာစေရန်အတွက်ဖွင့်လှစ်ဆောင်ရွက်ခြင်းဖြစ်ကြောင်းနှင့်ယနေ့ဖွင့်လှစ်တော်တင်နှင်းအားစိတ်ပါဝင်စားစွာသင်ယူပြီးတော့ရက်လက်ကောင်းများရရှိအောင်ဆောင်ရွက်ကြပါစီလိုကြောင်းကိုယခုလိုပြောကြားခဲ့ပါသည်ဒီကစိတ်ဝင်စားတဲ့အသေးပေါင်းကြိုက်ပြီးအကြောင်းလာတယ်ကိုယ့်ရဲ့ဒင်းစားသုံးပြီးနားလဲတခါလေရှင်းရှင်းလေးနဲ့ပြီးတော့လူလားချက်တွေအဓိကအချက်တွေအဲ့ဒီနည်းတော့တင်ပါဘယ်လိုလဲဝစ်ပြင်မဲ့တိုင်းဖြစ်လိုက်တယ်အဲ့ဒီမျိုးရိုက်ထားတဲ့ဒင်းကြီးကအင်းနဲ့စိတ်ဝင်စားပဲပေါ့လေဒင်းကြီးကတော့ဖြစ်ပါဒါကဒင်းကတာလေးပတ်သက်ပြီးတော့ဆွေးနွေးပါတယ်အလားတူမျိုးကြီးရဲ့ဒီလိုဆက်နိုင်ရတာပါလေကျေးဇူးနဲ့မိမိရဲ့လုပ်ငန်းမိမိရဲ့ပြည်သူတွေတည်အောင်မိမိရဲ့ဈေးစားသူတွေတည်အောင်မိမိရဲ့ဌာနအကြောင်းစိတ်ဝင်စားသူတွေတည်အောင်ကျေးဇူးထုတ်လို့ရတာအားလုံးဖြစ်ပါတယ်တိုးတော်လေးပဲကိုရိုက်ထားတဲ့ရိုက်ထားတဲ့အကြောင်းအရာစိတ်ကူးတဲ့ကောင်းမှုရဲ့ကျေးဇူးထားတိုးတော်မိမိရဲ့ပြည်သက်ဓာတ်တဲ့စိတ်ဝင်စားဖို့ဖြစ်အောင်အကြောင်းအချက်တွေဒီဘီယူအဲ့ဒီနည်းနဲ့ပြန်ပြီးတော့အဲ့ဒီလုပ်ပြီးမှရတူနေပါဒါမိမိရဲ့ဉာဏ်စားသုံးမှုအမိမိရဲ့လုံလောက်နားတဲ့ပုံမျိုးပွက်ပွက်ကိုမြင်တော့ပါတော့ဗီဒီယိုလုပ်နေတဲ့လုပ်ငန်းကိုအားလုံးကြီးမိုဘိုင်းဖုန်းဖြင့်ဗီဒီယိုအက်ဒီတင်လုပ်တဲ့လုပ်ငန်းနဲ့ကျင်းပတဲ့လုပ်ငန်းတွေပါပုံစံမှာရှိတယ်အဲတော့အင်မတန်စိတ်ဝင်စားဖို့အောင်းနေအင်မတန်ဝန်ဆောင်မှုမြဲပါပါနဲ့အကျိုးများစွာကြည့်ရောက်တဲ့ဒီဗီဒီယိုအက်ဒီတင်တင်တာမဖြစ်ဘူးတယောက်နဲ့စားရပြီဒါကြောင့်ငုံပဲကတော့တုံးချင်းပြောင်းတယ်ဖွင့်နေတိုင်းဒါပြီးတို့ရံငုံငုံခဲ့ပြင်ပေါင်းလို့ပြရတယ်ဖြစ်ပါတယ်ဆက်လက်ပြီးတော့ဒီလိုဒီခဏလေးကြံနေတဲ့ဘုရားရှင်ရှိခဲ့စက်ဖို့ပေါင်းလို့ဖြစ်ပါတယ်မကြံခဲ့ရင်လည်းအရှိဖွင့်နေတဲ့တန်တယောက်ပြီးတဲ့တန်သားတွေကြာပြီးတော့ advance တော့တော့ထပ်ပြီးတော့ချဲ့ပြီးတော့ဘာလို့ရတယ်လဲဆိုအဲ့ဒီလုံးဝတက်ပြီးတော့ကြပြီးတော့တော့ဒီနေ့ပြတ်သွားရင်ဒီကိုတိုင်နဲ့ပတ်သက်တာကြီးဆက်တယ်ဘယ်တော့မလို့ကြီးရငါမေဘလော့ဂျီလုပ်နေတယ်ဝက်ဆိုက်ကိုဘလော့ဂျီတင်လို့ရဘလို့တင်လို့ရစသဖြင့်အတိအကျစက်ဖက်စတင်ထပ်ပြီးတော့ခုချက်ပြီးထုတ်ချပေးနိုင်လို့ပဲဟုတ်တတိထားတဲ့ဘုရားချင်းချင်းသာမကြခင်တော့ဘူးဒီတိုင်းကြီးဆက်ပြီးတော့ခုနေလို့ရှိပါတယ်အဲ့တော့ဒီသားကြီးနည်းနည်းဒီခုလက်ရှိတယောက်ရင်တင်ထားလို့ကြည်ကြည်ညင်းညက်ဖြစ်ဒီကုစုကြည်ညင်းဖို့လုပ်နေဒီကြည်ညက်တော့ဒီစမှာနောက်ကုစုကုထပ်ပြီးတော့တရားဖြစ်နေတယ်ဘယ်ကိုလဲပြောရတော့ဟုတ်မညာလဲတော့ကုကုပဲမညာပါလေဒီနေလိုက်တော့နည်းနည်းရမရှိတိတ်ခိုင်းလို့ပဲနည်းရဲ့အင်းမှာခိရောက်ဖြစ်စီအကျိုးစားပါတော့ဟဲ့ဆော်ရပြီးရပါလားဆိုပါတဲ့နန်းတွင်ရန်ကုန်နောက်ပိုင်းခရိုင်အတွင်းရှိအမှုထမ်းဝင်နှင်း10ဦးတို့ကဗီဒီယို editing ပြုလုပ်ရတဲ့အသုံးပြုသည့် application များနဲ့မိတ်ဆက်ခြင်းဗီဒီယို intro ပြုလုပ်နည်းနှင့်အသံနှင့်အသံထားမှန်ကန်စွာပြောနည်းများကိုသင်တန်းနည်းပြနှစ်ဦးတို့ကစာတွေ့လက်တွေ့ကိုယခုလိုပူချဆွေးနွေးခဲ့ပါဗျာ။ဒါလေးဆိုအပေါ်မှာစာလေးတွေပြလာလားပြလာပါဘူး။အပါအခင်တန်းရောင်ကိုဟောစာလေးပြရေးခဲ့ပြီးတော့အဲ့ creation လေးလို့အဲ့ဒီ video edit လုပ်ရှိပြီးပုံကပေါ်မသွားဘူး။ပေါ်သွားတယ်ဆိုပါတဲ့နန်းကာလာကနိုဝင်ဘာလ10ရက်နေ့နဲ့နိုဝင်ဘာလ17ရက်နေ့ထိနနက်9နာရီမှမုံလွဲ2နာရီအထိဇာတိလွတ်တိတင်ချပို့ချပြီးသွားမှာဖြစ်ကြောင်းသိရပါဗျာ။